အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G7 သင်ယူအခန်း2ရဲ့ Lesson-30 ပဲဖြစ်ပါတယ်ဆရာတို့ပု္ပ္ပစာနံပါတ်2ကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပစာနံပါတ်2မှာဆိုရင်အောက်ပါတိုးဤအငယ်ဆုံးပုံစာတိုးကိန်းကိုအစားနီးဖြင့်ရှာပါလို့ပြောထားပါတယ်အစားနီးလန်းကိုအသုံးပြုပြီးတော့အငယ်ဆုံးပုံစာတိုးကိန်းကိုရှာပေးရမှာပဲဖြစ်ပါတယ်ပု္ပ္ပစာခွဲ5ပုဒ်ရှိပါတယ်နမကကြီးနှင့်နမကငယ်ကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ်ကျန်တဲ့ပု္ပ္ပစာတွေကိုကိုယ်တိုင်တွက်ကြည့်ပါနမကကြီး12,16,18 လို့ပေးထားပါတယ်ထိုကိန်း3လုံးဤအငယ်ဆုံးပုံစာတိုးကိန်းကိုအစားနီလန်းဖြင့်ရှာခိုင်းတာပဲဖြစ်ပါတယ်ပေးထားသောကိန်း3လုံးဒီစုံကိန်းဖြစ်သည့်အတွက်နှစ်နဲ့စားလို့ပြတ်ပါတယ်နှစ်6လီ12ပါနှစ်8လီ16ပါနှစ်9လီ18ပဲဖြစ်ပါတယ်ကျွင်းကြံသောကိန်း3လုံးအနက်အနည်းဆုံးကိန်းနှလုံးကိုစားပေးနိုင်မယ်ဆိုရင်သုဒ္ဓကိန်းဖြင့်ဆက်လက်စားပြီးလို့ရပါတယ်ဒီမှာတွင်ဆရာတို့စုံကိန်းနှလုံးပါပါတယ်ထို့ကြောင့်နှစ်နဲ့ဆက်စားလို့ရပါတယ်နှစ်3လီ6ပါနှစ်4လီ8ပါစားမရသောကိန်းကိုဆရာတို့ဒီတိုင်းလေးပဲဆွဲချပေးပါမယ်ကြံရှိသောကိန်း3လုံးအနက်အနည်းဆုံးကိန်းနှလုံးအပြတ်စားနိုင်ရပါမယ်3နဲ့9ဒီမာကိန်းမှာ3နဲ့စားလို့ပြတ်ပါတယ်3တက်လီ3မှာစားလို့မရတဲ့ကိန်းကိုဆရာတို့ဒီတိုင်းပဲဆွဲချပါမယ်3လီ9ပဲဖြစ်ပါတယ်နောက်ထပ်ဆက်စာပေးတရားမလိုတော့ပါဘူးအစားနီလန်းကိုအသုံးပြု၍အငယ်ဆုံးပုံစာတိုးကိန်းကိုရှာတဲ့အခါမှာစားကိန်းအားလုံးရောကျွင်းကြံသောကိန်းအားလုံးကိုယူပေးရမှာပဲဖြစ်ပါတယ်စားကိန်းအားလုံးယူမှာဖြစ်သည့်အတွက်2 into 3ပဲဖြစ်ပါတယ်ကျွင်းကြံသောကိန်းအားလုံးနဲ့ယူပေးပါမယ်3 into 4ပဲဖြစ်ပါတယ်ထိုကိန်းအားလုံးကိုမြောက်ပေးလိုက်မယ်ဆိုရင်ဆရာတို့လိုချင်သောအငယ်ဆုံးပုံစာတိုးကိန်းကိုရရှိမှာပဲဖြစ်ပါတယ်နှစ်2လီ4ပါ3လီ9ပါ9လီ36ပါ36ကို4နဲ့မြောက်ပါမယ်ရရှိလာသောအငယ်ဆုံးပုံစာတိုးကိန်းသည်144ပဲဖြစ်ပါတယ်နံပါတ်ကငယ်25,55,75 လို့ပေးထားပါတယ်ပေးထားသောကိန်း3လုံးဤအငယ်ဆုံးပုံစာတိုးကိန်းကိုရှာပေးမှာပဲဖြစ်ပါတယ်ပေးထားသောကိန်း3လုံးသည်9နဲ့စုံသည့်အတွက်5နဲ့စားလို့ပြတ်ပါတယ်9လီ25ပါ9 17လီ55ပါ15လီ85ပဲဖြစ်ပါတယ်ကျွင်းကြံသောကိန်း3လုံးအနက်အနည်းဆုံးကိန်းနှလုံးစားလို့ပြတ်မယ်ဆိုရင်သုဒ္ဓကိန်းဖြင့်ဆက်လက်စားပေးလို့ရပါတယ်ဒီမှာဆိုရင်5နဲ့15ဒီ9နဲ့စားလို့ပြတ်ပါတယ်အနည်းဆုံးကိန်းနှလုံးစားလို့ပြတ်ရင်ဆက်လက်စားပေးလို့ရပါတယ်9တက်လီ9ပါစားလို့မရသောကိန်းကိုဒီတိုင်းလေးပဲဆွဲချပါမယ်9 3လီ15ပါကြံရှိသောကိန်းသည်111ပဲဖြစ်ပါတယ်ထိုကိန်းအားလုံးသည်မိတိကိန်းနဲ့မှစားလို့မပြတ်တော့ပါဘူးဒါဆိုရင်ဆရာတို့အငယ်ဆုံးပုံစာတိုးကိန်းကိုရှာပေးလို့ရပါပြီအစားနီလန်းဖြင့်အငယ်ဆုံးပုံစာတိုးကိန်းရှာတဲ့အခါမှာစားကိန်းအားလုံးကိုကျွင်းကြံသည့်ကိန်းအားလုံးကိုမြှောက်ပေးရမှာပဲဖြစ်ပါတယ်စားကိန်းအားလုံးယူပေးပါမယ်5 into 5ပဲဖြစ်ပါတယ်ကျွင်းကြံသည့်ကိန်းအားလုံးကိုယူပါမယ်11 into 3ပဲဖြစ်ပါတယ်9လီက25ပါ17 3လီ33ပဲဖြစ်ပါတယ်3 လီ15တစ်မပါတယ်3လီ6ခွန်ပဲဖြစ်ပါတယ်3 လီ15 9ရေတက်မပါတယ်3လီ6ခွန်ပဲဖြစ်ပါတယ်5ပါပေါင်းလိုက်ရင်12ပါတစ်တင်ပါတယ်825ပဲဖြစ်ပါတယ်ထို့ကြောင့်ရရှိလာသောအငယ်ဆုံးပုံစာတိုးကိန်းသည်825ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ